ถ้าเราตุสานาบ่เนาะแต่เลยต้องเสียตีวิสุดเลยตุเนาะคือจะเจนาบ่แต่มีชิมาเลยลูจีเนี่ยนี่เลยลูจีนาบ่แต่มีเนาะอันที่ยาเราที่ก้าเราลูจีนาแต่มีเนี่ยพอเนาะพี่มีบ้านเนี่ยป้าเนาะมีกลิ่นสุยเนี่ยพี่มีมีบ้านเนี่ยป้าเนาะนี่ก็มองหน้ามาอีกอ่ะลูกของติ้งติ้งติ้งเนี่ยพอเนาะดีไหมเจ๊ดีไหมเจ้าชีเจ๊ตาดมีมีเราลูจีนาบ่แต่มีอะไรมีใจดับเป็นมาลีได้สามหมดเป็นมาลีได้สามไม่บ่เนาะกูรู้ความแม่เก่งพี่รู้ชินเลยอยากจะไปกับกูเงยไปกับหูก็กูเงยไปพันธ์ในป่าวนี่กูมองในมาลีบ่เลยน่าเลยมุชีแต่มีพิเศษเจเน่เนาะกูว่าเลยจูเมสูเน่กูไปกับมีพันธ์ในป่าวกูเลยนี่กูมองในมาลีตาเลยน่าเลยมุชีเด็ดชิ้นใหญ่เลยบ่เนาะสิ่งอยู่ชัดเจนเลยแต่อันนี้สั้นหน้าบ่จังจังเราชีดีมาเลยจังพี่บูบาร์เลยพี่บูบาร์เลยบาร์เลสโรโอ้จังเราสิ่งเทมาจังเราสินะท่าเลยปงซันลีรอชื่อจ้ะบ่เนาะแต่แม้แล้วอะไรจะมาเปล่าบ่เปล่าอู้สรอกะโหติแต่ไดแม้เปล่าไล่ลงสิอกุคิกะวิบันดาริมาเรคอมมานด์นี่ยีดามาเรสรอกเปล่าไล่ลงสิดาမျိုးนี่จုံเนี่ยออกมาสรอกมาเปล่าไล่จုံว่ะเปล่าไล่จုံว่ะสรอกคาจะรอเซมมาไม่เปล่าจริงบ่เนาะรอบทุกว่าจ้ะรอจนอนี่เนี่ยรอบทุกว่าจ้ะรอโหสึกกูเด้มาเราสึกกูทาได้ปงซันမျိုးรอชื่อแต่แม้จนว่าจนเนี่ยฉิตูว่าကျွန်တော်အိမ်တော်ပြုတ်မဲ့သူကဘလို့ပုံစံမျိုးဆိုပြီးတော့ကျွန်တော်တတ်မှတ်ထားမျိုးမရှိဘူးစိတ်ကူကလူတန်းစိတ်ကူရှင်တတ်တာအားလုံးကစိတ်နဲ့စိတ်အာရုံနဲ့ယက်တည်နေကြတာလေဆိုတော့ကျွန်တော်လည်းစိတ်ကူရှင်တာမျိုးတော့ရှိတယ်ဒါပေမဲ့ကျွန်တော်အနေနဲ့ဘလို့ပုံစံမျိုးဖြစ်ရမယ်ဆိုပြီးတတ်မှတ်ထားတာမျိုးမရှိပါဘူးဟာဟာဟာပြောလိုက်တာရင်အဲဘလို့ပြောအောင်လဲအဲဘလို့ပြောအောင်လဲဟိုမိမိလည်းကြိုက်သားလည်းကြိုက်ပေါ့ဘယ်လိုပေါ့နော်အဓိကတော့ဟိုကူကူရန်လည်းသဘောကျဖို့လည်းလိုတယ်အဲ့တော့ခုပြုတယ်ဆိုတော့ကလွယ်တဲ့ကိစ္စတော့မဟုတ်ဘူးထင်တာပေါ့နော်ကျွန်တော်ထင်တာပြောတာပါအဲ့တော့အားလုံးအဆင်ပြေလို့ရှိရင်တော့အကောင်းဆုံးပေါ့ဟုတ်အရင်တော့ပြောတဲ့စကားတော့တမီနော်အရင်တော့ပြောတဲ့စကားပေါ့တမီရဲ့အရင်တော့ကသူကမင်းနဲ့ဖြစ်ကစားငဲတယ်လေတမီ၁၉နှစ်နေဆိုတော့လေအလေးကသူ၁၀ဆက်ကွန်ကျော်ရရတော့လို့မိမိကတော့သူ့ကိုတော့ဘယ်လိုခေါ်မှာပေါ့နော်ပြည့်စုံချင်တာပေါ့နော်အေးအရှိတော့အနေနဲ့လက်မခံဘူးပေါ့၁၀ဆက်ကွန်ကျော်ပိုင်းတော့တာစဉ်းစားလို့ရိုက်ပြီးစကားတော့သူပြောတာလေအခုကျတော့သူဆန်တာပေါ့တမီရဲ့အနေနဲ့လက်လက်ကွန်းတော့ပေးရတာပေါ့ဘယ်ကအိမ်ကြီးကောင်းနေတိလားนี่กาวน่ะตัวอ่ะนี่บลูขอมั้ยสรแล้วตัวอ่ะนี่อม้าแล้วไม่ลงดอกเลยอม้าลงแล้วเปลี่ยนเลยกูอ่ะอม้าลงไม่ทีนอม้าไม่ทีนไอ้นี่นี่กาวนี่น้องกูยีซ่าชินล่ะไม่ชินล่ะอันนี้ยังไม่ตีอ่ะดอกเลยตู่ดอกตายยีซ่ายะอยู่ล่ะมีดอกเลยไม่ชิบออกมีแต่แม้ดอกตัวอ่ะชิบไม่รู้ทีนอันนี้ก็ทีนน่ะสรอม้าได้เปล่าอเมรันบ่เนาะอเมรันจนเราสึกกูจนอเมรันสึกกูชี้เนี่ยอย่างจนท่าสึกกูชี้เนี่ยမျိုးก็จนใจดิแล้วทุกคนอ่ะจนไอ้โหลสึกจีเนี่ยမျိုးก็จนใจအဲ့လိုမျိုးဖြစ်အောင်ကျွန်တော်နေတယ်မဖြစ်နိုင်လို့ရှိရင်ကျွန်တော်စူးစမ်းပြီးနေတယ်ကျွန်တော်အဲ့ဒါပါပဲအဓိကတော့ဆိုလိုချင်တာကျွန်တော်ဟိုလိမ့်လာမှုတော့တခုရှိတယ်ဘာလဲဆိုတော့ဒါကတော့လိမ့်လာမှုတဲ့ဟာကိုပြောတာပေါ့နော်တကယ်တကယ်အမှန်တရားကဘာလဲဆိုတော့ဟိုလိမ့်လာမှုတဲ့ဟာတွေပြောပြတာပါဟိုကိစ္စတခုကဖြစ်ပြီးွားလို့ရှိရင်ဒါကြီးကပြီးွားပြီလုံးဝပြီးွားပြီတတနေရာလုံးမှာဒါပြီးခဲ့ပြီဟိုကံအနေနဲ့ကတော့အချိုးပေးအနေနဲ့တော့ရှိတာပေါ့နော်ဒါမှဒီရဲ့ဖြစ်စဉ်တစ်ခုဒီအဖြစ်ပြက်တစ်ခုကပြီးခဲ့လုံးဝပြီးခဲ့အဲ့တော့ဒါကြီးကိုကပြန်ပြီးတော့ဟိုဘယ်လိုပြောရမလဲစိုးရင်ပူပန်နေရတော့စိတ်ညစ်နေတာမျိုးတွေဖြစ်လို့ရှိရင်ကိုပဲစိတ်ညစ်ရတဲ့သဘောမျိုးရှိတယ်ဒါမှကျွန်တော်တို့ကလူတွေဖြစ်တဲ့အပေါ်မှာတော့ဒါကြီးကတော့လုံးဝမပယ်နိုင်ဘူးဗျာဒါတော့ကျင်းတည်တယ်ဒါဒီအပေါ်မှာတော့ဒီ effect ကတော့ရှိတယ်ဒါပေမဲ့တတ်နိုင်တဲ့လောက်တော့ဟိုကိုစိတ်ထဲမှာဝင်မလာအောင်တော့စူးစမ်းပြီးထိမ့်သိမ့်ပြီးနေတယ်လောက်ပါပဲအဲ့တော့ဟိုဘယ်လိုပြောရမလဲဒီတိုင်းဟိုအမှုမဲ့မဲ့နေရတဲ့ဆက်လို့ရှိရင်မဖြစ်ချင်ဘူးဆိုတော့စိတ်ရှိတဲ့ခါကျနည်းနည်းခံတာတဲ့ဘောဒါပါပဲကျွန်တော်ခုနကပြောတဲ့ထင်မှလည်းပါပါတယ်အားလုံးအဆင်ပြေလို့ရှိရင်တော့အကောင်းဆုံးပေါ့နော်ဆိုတော့ဟိုကျွန်တော်အမေရလည်းနားလည်မှုနေတဲ့အထင်မှပါမယ်လို့ကျွန်တော်မထင်ဘူးအကယ်၍ကျွန်တော်ချစ်သူကြီးစားထားမယ်အိမ်တော်ပြုပြခဲ့မယ်ဆိုလို့ရှိရင်လည်းဟိုကိုယ့်ကိုချစ်လို့လက်ထပ်ထားတဲ့မိန်းကလေးတယောက်ကတော့အဲ့လောက်ကြီးကြီးတော့ဟိုနားလည်မှုနေမယ့်အထင်မှတော့မပါလောက်ဘူးလို့ထင်တယ်ဆိုတော့တိတ်လို့ပြဿနာမရှိလောက်ထင်ပါစင်းစားရတော့အခုတော်တော်ချီလန်းနဲ့ပြက်နေတယ်မင်းရဲ့ချီလန်းနဲ့ပြက်တော့လေချီလန်းနဲ့ပြက်လို့ဆိုတော့လေအမေကထင်တာအကိုကအလုပ်ကိစ္စနဲ့အပြင်နေပဲသွားတယ်ကွာအပြင်နေပဲသွားတာလည်းရှိတယ်အလုပ်ကိစ္စချိန်ထားတာလည်းရှိတယ်အခါကျတော့အမေကငါသားလေးအပြင်နေပဲသွားတယ်ဆိုတော့အဲ့လိုမျိုးထင်တာပေါ့နော်အဲ့လိုထင်စိတ်တော့ပူတာပေါ့တမီးရဲ့ကျွန်တော်မိသားစုကိုပြီးတော့ကျွန်တော်ကိုချစ်ခင်ကြတဲ့သူများအလုံးဒါမှမဟုတ်လေကျွန်တော်တို့ချစ်တဲ့သူတွေဖြစ်ဖြစ်စီဘလို့လူမျိုးဖြစ်ပါသေးပါတော့ဟိုအဆောက်အအုံအစီအမံချုံးဝေပါသေးလို့ဆုတောင်းပေးခြင်းပါတယ်ကောင်းကျိုးလူရင်ဆန္ဒနဲ့ပြည့်စုံကြပါစေလို့ဆုတောင်းပေးခြင်းပါတယ်ဟုတ်ပါဘူးတောင်းအောင်အားပေးတဲ့ပြည့်တတ်တွေကိုအရင်ပြောခြင်းနာတော့အကုန်လုံး
สิฉันว่าจีกูจะมากินพิซซ่าอย่างภาษีรูปเจ้าจะมาดู